မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာ2019ခုနှစ်ဩဂတ်လ9ရက်နေ့အတွက်တင်းစာဘောကဖတ်ဆရာများအစီအစဉ်ကိုကျွန်တော်ပြဖြူကြောင်းနေတူကျွန်တော်စုမတော်ကတင်ဆက်ပေးမှာဖြစ်ပါခင်ဗျာဟုတ်ပါတယ်ခင်ဗျာကျွန်တော်တို့ဒီနေ့မှာဒါဟိုထူးထူးခြားခြားအနေနဲ့เนาะကျွန်တော်တို့ရုံးရင်းဆိုင်ခက်ဖြစ်ခဲ့ရတယ်တွေ့ရတယ်ကျွန်တော်ဒါလူမှုကွန်ရေးမှာဆိုလဲတော်တော်လေးကိုဟိုဒါဝေဖန်မ
ရှင်နိုင်ငံသားတွေနဲ့အမေရိကန်အာဏာပိုင်များကပေါ့နော်မီဒီယာများအရှိလေပိုင်းအာနဲ့လူမျိုးများအထူးသဖြင့်မွတ်စလင်များကျူးလွန်တိုက်ခိုက်များစုကိုတော့ဒါတက်တိုရီဇင်ပေါ့ဟုတ်ကဲ့ဂျမ်ဖက်ဂျမ်ဖက်ပြီးရေးသားတယ်ပေါ့နော်အခုဒီမှာလူ20လောက်တည်ပြီးတော့30လောက်ဒဏ်ရာရတဲ့ဖြစ်စဉ်ကိုကြတော့မတ်ရှူတင်းပေါ့နော်အမြောက်အများဒါပြစ်ခတ်မှုကြီးဟိတ်ခရိုင်မ်အမုန်းတရားဖြင့်ကျူးလွန်ခြ
ုတော့ကြောက်เสียကောင်းတဲ့ပြက်ခတ်မှုဆိုတာမျိုးဒါလူပြူကပြက်တဲ့အခါကျတော့ကျွန်တော်တို့ဟိုစကလုံးအသုံးလုံးကစကွာသွားတယ်ပေါ့ဗျာဟုတ်ကဲ့ပါဒါတော့အကျန်းဖက်တမားတယောက်အနေနဲ့ကျွန်တော်တို့ကသူ့ကိုမတတ်မှတ်ပဲနဲ့ကျွန်တော်တို့ပေါ့နော်ဟိုရှော့ပြီးတော့ကျွန်တော်တို့ပေါ့နော်ဟိုရေးတဲ့အပေါ်မှာဒါ editor ထောက်ပြဝေဖန်ထားတာပါဟုတ်ပါတယ်အဲ့ကြအနေနဲ့သူပြောချင်တာကတော့ဒါဟိုအားတဲ့ကဘာတကယ်လို့ဒါမွတ်စလင်တယောက်ဒါကျွန်တော်တို့အမေရိကန်မှာဝင်ပြီးတော့ဒီလိုပြစ်မယ်ဆိုရင်ဒါ terrorism ပဲ။နောက်ကအရာအချမ်းဖက်တပါပဲ။ဒါပေမဲ့ဒီကိစ္စကိုလူလူတယောက်ပြစ်တဲ့ခါကျတော့မှဒါပြောင်းလဲသွားတယ်ဆိုတော့ဒါဟိုအရန်ကိုစိတ်ဝင်စားဖို့ကောင်းပြီးတော့ဟိုပြောရမယ်ဆိုရင်ဒါဒီမိုကရေစီရေးဒါလူခွင့်ရေးတွေရေးဟိုဟာဖြစ်ပါတယ်ဆိုရင်နိုင်ငံကြီးရဲ့အနောက်နိုင်ငံမီဒီယာများပေါ့ပို့ပြီးတော့အံ့ဩစရာကောင်းတယ်ဆိုပြီးတော့ဒါမီဒီယာအဲအဲဒါထောက်ပြထားပါတယ်ဒီလိုပင်ဖြစ်စေတဲ့အကျန်းဖက်ဝါဒအစွန်းရောက်မျိုးချစ်ဝါဒစသည့်အစွန်းရောက်မှုများခေါင်းထောင်မြင်အန်နီမင်းများနဲ့ကြုံတွေ့နေသောခေတ်မှာပေါ့နော်ဒီမိုကရေစီနဲ့လူခွင့်ရေးချန်ပီယံတရဖူကိုဂုံတိခါရှိရှိဆက်လက်ဆင်မြဲလို့သူမြည်သူမဆိုမြည်သည့်နိုင်ငံမဆိုမြည်သည့်အဖွဲ့အစည်းမဆိုမိမိကရှေ့ကဖြောင်းဖြောင်းမမတ်မသွားပဲနောက်ကလူတွေဖြောင်းဖြောင်းမမတ်ပြုတ်မှုရန်စော်အောနေပြီဆိုပါကအများကပြည့်ရဲ့ပြုတ်ခြင်းခံရမိတာဖြစ်သည်ဆိုပြီးတော့ဒါကအေဒီတာကပြောသွားတာခင်ဗျဟုတ်ကဲ့ပါမြန်မာမှာဆိုလို့ရှိရင်တော့ကျွန်တော်တို့ပေါ့နော်ဒီအနောက်ထူးသဖြင့်ကျွန်တော်တို့ရခိုင်နဲ့ဖြစ်တဲ့ပြဿနာမှာကျွန်တော်တို့ဟိုအကျန်းဖက်လူမျိုးတုံးတက်ဖြတ်မှုအကျန်းဖက်ဆိုပြီးတော့ဟိုဆွဆွဲပြောဆိုတာလည်းရှိတယ်ခင်ဗျအခုလက်ရှိမှာတော့တို့ဒီလူ20လောက်ကျွန်တော်တို့ပြစ်တက်ခဲ့တဲ့ဟိုလက်နက်ကင်တနက်ကင်ပေါ့နော်တမားဟိုတော့တို့ဒီအကျန်းဖက်အနေနဲ့မတုံးထားတာတော့ဒါထူးဆန်းစွာတွေ့ရတာပေါ့ခင်ဗျဟုတ်ပါတယ်အခုတရင်တပုတ်အနေနဲ့ကျွန်တော်ပေါ့နော်ဒီ daily living သတင်းစာကိုရွေးထားခင်ဗျဒါကတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့အကျွေးမိတွေဘယ်လောက်ရှိတယ်ဆိုတာကိုဟိုပေါ့နော်သတင်းစာဖော်ပြထားတာပါမြန်မာနိုင်ငံအနေနဲ့အခုနှစ်မတ်လ31ရက်နေ့ဒီပြပကျွေးမီဒေါ်လာပေါင်း 9.89 ဘီလီယံပြည်ရန်ရှိနေပြီးတော့ပြည်တွင်းဒီပကျွေးမီနှစ်ရက်ပေါင်းဆိုလို့ရှိရင်တဲ့ကြက်ငွေဘီလီယံပေါင်းကကျွန်တော်38,118ဘီလီယံရှိတယ်ဆိုပြီးတော့ဖော်ပြထားပါတယ်ဒါကတော့ပြည်တော်စုံဝင်ကြီးဦးမောင်မောင်ဝင်ပြောတဲ့အပေါ်မှာကျွန်တော်တို့သတင်းစာကိုးကားရေးသားထားတာလည်းဖြစ်ပါတယ်ခင်ဗျမြန်မာနိုင်ငံအနေနဲ့လက်ရှိပြည်တွင်းဒီပကျွေးမီကိုတဲ့ဦးသိန်းစိန်လက်ထက်မှာပေါ့နော်ကျွန်တော်တို့2017-2022မှာတဲ့ဘန်နာနှစ်အတွင်းမှာတော့ပြည်တွင်းကျွေးမီကကျွန်တော်တို့9938ဘီလီယံရှိပြီးတော့ပြည်ပကျွေးမီက6335ဘီလီယံရှိတယ်တဲ့ကျွန်တော်တို့ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့သူကရေးထားလာကတော့2014-2015ဘဏ္ဍာနှစ်မှာတော့ပြည်တွင်းကျွေးမီက12489ဘီလီယံရှိပြီးတော့ကျွန်တော်တို့ပြည်ပကျွေးမီကတော့9545ဘီလီယံရှိရဲဆိုပြီးတော့ဟိုဖော်ပြထားပါတယ်ဒါ2015-2016ဘဏ္ဍာနှစ်မှာတော့ပြည်တွင်းကျွေးမီကကျွန်တော်ကြက်ငွေပေါ့နော်1924ဘီလီယံရှိပြီးတော့ပြပကျွေးမီဟာ12246ဘီလီယံရှိတယ်ဆိုပြီးတော့ဖော်ပြထားပါတယ်လက်ရှိ NLD အစိုးရကျွန်တော်တို့လက်ထက်မှာတော့2016-2019ဘဏ္ဍာနှစ်မှာတဲ့ပြည်တွင်းကျွေးမီဟာကျွန်တော်တို့18020ဘီလီယံရှိပြီးတော့ပြပကျွေးမီဟာကျွန်တော်တို့1842ဘီလီယံရှိတယ်ဆိုပြီးတော့ဖော်ပြထားပါတယ်2019-2018ဘဏ္ဍာနှစ်အတွင်းမှာတော့ပြည်တွင်းကျွေးမီဟာကျွန်တော်တို့2928ဘီလီယံရှိပြီးတော့ကျွန်တော်ပြပကျွေးမီကတော့ကျွန်တော်တို့13,964ဘီလီယံအထိရှိတယ်ဆိုပြီးတော့ဒီမှာသတင်းစာမှာတော့ဖော်ပြထားပါတယ်ဒါတော့2018ခုနှစ်ဧပြီလကနေပြီးတော့စတင်မလာတိစည်ရင်းတွေရပြည်တွင်းကျွေးမီရတဲ့ကျပ်ဘီလီယံပေါင်း12,289ဘီလီယံရှိပြီးတော့ပြည်ပကျွေးမီကတော့ကျွန်တော်တို့13,263ဘီလီယံအထိကျွန်တော်မြင့်တက်လာတာတွေ့ရပါတယ်အခုဒါကတော့ဒီပေါ့နော်မတ်လ31ရက်နေ့အထိကျွန်တော်တို့2019ခုနှစ်မတ်လ31ရက်နေ့အထိပြည်ပကျွေးမီကတော့တဲ့ကျပ်ဘီလီယံပေါင်း12,989ဘီလီယံရှိပြီးတော့ပြပကျွေးမီကတော့ကျပ်ဘီလီယံပေါင်းကျွန်တော်တို့15,330ဘီလီယံအထိရှိနေတယ်ဆိုပြီးတော့ဒါဖော်ပြထားပါတယ်ဒါကတော့ပြည်ထောင်စုဝန်ကြီးကျွန်တော်တို့ပေါ့နော်စီမံကိန်းနဲ့ဗန္ဒာရေးဝန်ကြီးဌာနပြည်ထောင်စုဒုဝန်ကြီးဦးမောင်မောင်ဝင်းပြောတာအပေါ်မှာဒီတင်းတော့ကရေးသားထားတာလည်းဖြစ်ပါခင်ဗျအဲ့ဒါနဲ့ပတ်သက်ပြီးတော့ပြည်တွင်းပြပကျွေးမီတွေနဲ့ပတ်သက်ပြီးတော့ကျွေးမီခံနိုင်ရေးရှိမှုစမ်းစစ်ခြင်းနဲ့ကျွေးမီစီမံခန့်ခွဲမှုခိုင်မာအားကောင်းစေဖို့တဲ့ဆောင်ရွက်ခြင်းနဲ့ကျွေးမီမှတ်တမ်းတင်ခြင်းနဲ့ကျွေးမီအစဉ်ကံတာခြင်းတို့ကိုစနစ်တကျကျွန်တော်တို့ဆောင်ရွက်နေတယ်ဆိုပြီးတော့လည်းဟိုဒုဝန်ကြီးကကျွန်တော်တို့ပြောဆိုထားတာလည်းရှိတယ်ခင်ဗျဒါကတော့ဒီလက်ရှိမှာကျွေးမီတွေကကျွန်တော်တို့ပြည်တွင်းပြည်ပကျွေးမီတွေကတဖြည်းဖြည်းနဲ့မြင့်တက်လာတဲ့သဘောကို
ဟုတ်ပါလေဟုတ်ကဲ့ပါနောက်တစ်ခုကြားရဲ့သတင်းတော့လေးရတော့ဒါ7D သတင်းစာသတင်းလေးပါဒါမန္တလေးမြို့မှာရှိတဲ့နေအိမ်နေနဲ့ပတ်သက်ပါတယ်ဒါမန္တလေးမြို့မှာရှိတဲ့နေရာတချို့တွေနဲ့အစိုးရမလို့ရှိလို့မရှိကြောင်းစတစ်ကာများကိုလိုက်လံကတ်တယ်ဆိုပြီးတော့ဒါကျွန်တော်တို့ဟိုပါပြောရမယ်ဆိုတော့ဘယ်ဖွဲ့စည်းရကတ်တယ်ဆိုတာကိုတော့ကျွန်တော်တို့ဒီမှာပေါ့နော်မြန်မာနိုင်ငံလုံးဆိုင်ရာ
ဒီလိုမျိုးရေးထားရပြဒါစီပင်နိုင်စီပင်ဤတဲ့CCTVမရှိတော့နေရာများရင်ကက်ချင်းဖြစ်ပြီးတော့အစိုးရဆန့်ကျင်တပိတ်ဖြိုခင်းသည့်နှစ်နှစ်ပြည့်နေဆက်တိုင်ဟိုဗောတိုက်ဆိုင်နေတယ်ဆိုပြီးတော့ဒါတွေ့ရတယ်ဗျဟုတ်ကဲ့ပါခင်ဗျတကယ်ကြတဲ့ပတ်သက်ပြီးတော့ရေစကန်ရေမှုဤသူကတော့ဒါပေါ့နော်ကျွန်တော်တို့ဒါဆက်လက်ပြီးတော့ဒီစုံစမ်းနေတဲ့ဆိုရင်အနေထားကိုတွေ့ရပါတယ်ဒါဒီမ
ဟုတ်ကဲ့ပါအခုကျွန်တော်ဘာတော့ဒီနောက်ဆုံးသတင်းအနေနဲ့ကျွန်တော်မြန်မာတိုင်းဒေသတွေကိုရွေးထားတယ်ခင်ဗျဒီမှာကတော့နေရက်ဆုံးခွာသူတဲ့တိတသမ ရခိုင်ပြည်နယ်မြောက်ပိုင်းမှာရက်ဖြစ်ပွားနေတဲ့ကျန်းဖက်တိုက်ခိုက်မှုတွေကြောင့်ပေါ့နော်ကျွန်တော်တို့အင်းဒီချင်းဘင်္ဂါဒေ့နိုင်ငံကိုတင်းရှောင်တဲ့သူအားတဲ့စုစုပေါင်းဆိုလို့ရှိလို့ချင်းတိတသမ၂တန်းရှိတယ်ဆိုပြီးတော့ဘင်္ဂါဒေ့အစိုးရကပြောကြားထားပါတယ်ဒါကိုလည်းကျွန်တော်တို့ဒီအိုက်ပေါ်မှာမြန်မာအစိုးရကငင်းပယ်ပြီးတော့ပေါ့နော်ဒီစီစဉ်ရလူတွေဆိုပြီးတော့နိုင်ငံခြားရေးဝ
ပြီးတော့လည်းနေရဆုံးကသူရေအတွက်ကိုယ်လည်းဘင်္ဂလားဒေ့ရှ်ကတိတိကျကျမှာနေကြောင်းပြောကြားချက်မှာတဲ့ကိန်းကနအရဖောင်းပွားမှုတွေရှိနေပြီးတော့ကိန်းကနအတိအကျကိုပေါ့နော်ကျွန်တော်တို့စစ်ဆေးဖို့တောင်းနေပတ်သက်ပြီးတော့လည်းမြန်မာအစိုးရအနေနဲ့လွတ်လပ်တဲ့စုံစမ်းစစ်ဆေးကော်မရှင်ဖွဲ့စည်းပြီးတော့ဆောင်ရွက်လျက်ရှိတယ်ဆိုပြီးတော့ဒါတုံ့ပြန်ထားပါတယ်ဟုတ်ပါတယ်ဒါဆိုရင်ကျွန်
ဟုတ်ကဲ့ပါခင်ဗျာကျွန်တော်မြန်မာပြည်ဘက်ကထုတ်ပြန်တဲ့ခင်ခဏတော့ခုနှစ်သိန်းဟုတ်ကဲ့ပါတခြားပါတော့အဲ့ဝင်းကျင်ပဲရှိပါတယ်ရှိရခါကျဒီစည်ရင်တစ်ခုကွာနေတဲ့ဟာဘယ်လိုတိုက်ကြမလဲဟုတ်နော်ဟုတ်ကဲ့ပါအခုက၅သိန်းလောက်ကွာနေတယ်၅သိန်းလောက်ကွာနေပါတော့အဲ့စည်ရင်ကွာတယ်ဒီမြန်မာဘက်ကတော့အခုပြောလိုက်ပြီစည်ရင်ကွာနေတယ်ဘယ်လိုတိုက်ကြမလဲပေါ့ဟုတ်က
ဒီကတ်တုန်းလေးရတော့ဗျာအထူးပြချားလေးပါဒါအမျိုးသားပြည်သူများအနေနဲ့ကြည့်ရှုခံစားကြကြပါဦးခင်ဗျာ ဟုတ်ကဲ့ပါဒီကတ်တုန်းအစီအစဉ်လေးနဲ့ပဲကျွန်တော်တို့ရဲ့သတင်းစာဘောကဖက်ဆင်များအစီအစဉ်ကိုအဆုံးသတ်လိုက်ပါတယ်ဒီအစီအစဉ်ကိုကြည့်ရှုအားပေးနေကြတဲ့မိဘပြည်သူပေါင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ